မသီးရည်ရဲ့အတင်းနဲ့တရေကြခဲ့တဲ့ပွဲစဉ်မှာလီဗာပူးအသင်းရရှိမြတ်ပက်လာတီကိုညင်းပေးခဲ့ပြီနော်လီဗာပူးအသင်းဒီပြကလော့က VAR အတိုင်းလူကြီးကိုဝေဖန်မှုပြုလုပ်သွားခဲ့ပါတယ်ကလော့က VAR အခန်းထဲမှာရှိတဲ့လူကဒါကိုပက်လာတီလို့ဘာကြောင့်မထင်တာလဲဒါကတရားရဂိုင်လုံးပက်လာတီပါသူတို့တွေဟာဒါနဲ့ပတ်သက်ပြီးရှင်းလင်းချက်တွေကိုရှာဖွေပါလိုက်မြေကွင်းထဲမှာရှိတဲ့ဘယ်နေရာမှမဆိုဒီလိုမျိုးပြစ်ဒဏ်ကျူးလွန်ခဲ့ရင်တရားပေါက်အဝါခတ်တဲ့ပြစ်ဒဏ်ပေါပါဒါကပက်နတီဖြစ်ပေမဲ့မရခဲ့တာလည်းအဆင်ပြေပါတယ် ဒီပွဲမှာကျွန်တော်တို့ကစားပုံနဲ့ပတ်သက်ပြီးကျွန်တော်ပြောပါရဲလို့ပြောချခဲ့ပါရယ်။လီဗာပူးအသင်းနဲ့မန်စီးတီးအသင်းတို့တကူးစီတရေကြခဲ့တဲ့ပွဲစဉ်မှာမန်စီးတီးအသင်းအတွက်ဂျွန်ဆောင်းကဥဆောင်ကိုသွင်းယူခဲ့တာဖြစ်ပြီးလီဗာပူးအသင်းကတော့ချိန်ပကူကမဲအဲလာစတာကပလာတီကသွင်းယူခဲ့တာဖြစ်ပါရယ်။ဒီပွဲစဉ်ရဲ့နာကျင်တဲ့ချိန်ပုံမှာမန်စီးတီးအသင်းကစားသမားတိုကူဟာမဲအဲလာစတာရဲ့ရင်ဘက်ကိုကန်ခဲ့တာကြောင့်လီဗာပူးအသင်းနောက်ထပ်ပန်နတီရနိုင်မယ့်အခွင့်အရေးရရှိခဲ့တာပါ။ ကွင်းထဲဒိုင်လူကြီးအိုလီဘာကဒီအဖြစ်အပျက်နဲ့ပတ်သက်ပြီးပြန်လေတုံးသက်ဖို့ VAR တိုင်ကိုတောင်းဆိုခဲ့တာဖြစ်ပါတယ်။ VAR တိုင်အဖွဲ့အားဒီအဖြစ်အပျက်ကိုအកဲခတ်ခဲ့ပြီမေ။ကွင်းထဲဒိုင်လူကြီးအိုလီဘာကကွင်းထဲမှာရှိတဲ့ VAR မော်နီတာကိုတွားရောက်ကြည့်ရှုဖို့မပြောခဲ့တာကြောင့်လီဗာပူးအသင်းပနတီများရှိခဲ့တာပါ။ကလော့ဟာပွဲပြီးမှသူတို့ကပနတီမပေးခဲ့တဲ့ဆုံးဖြတ်ချက်နဲ့ပတ်သက်ပြီးကွင်းထဲဒိုင်လူကြီးအိုလီဘာနဲ့စကားပြောဆိုနေခဲ့တာဖြစ်ပါတယ်။ဒီပွဲတည်ရရလာကြောင်းလီဗာပူးအသင်းဟာအဆင့်သိပ်နေရတာကအာဆင်နယ်အသင်းနဲ့ ဒါမှမဟုတ်ဂိုးကွာခြားချက်ကြောင့်အစစ်နှစ်နေရာမှာရပ်နေနေပြီ။မန်စီးတီးအသင်းကတမတ်ရော့နေ။အစစ်သုံးနေရာမှာရပ်တည်နေတာပါ။ကလော့ကတော့ဒီပွဲမှာအဓိကကစားသမားတချို့မပါဝင်နိုင်ပေမယ့်အန်ဖီကမန်စီးတီးအသင်းကိုတရေကစားနိုင်ခဲ့တယ်။သူရဲ့ကစားသမားတွေကိုချီးကျူးသွားခဲ့ပါတဲ့။မန်စီးတီးအသင်းဒီပြပွဲကြီးတို့လားကလည်းလီဗာပူးအသင်းကိုချီးကျူးခဲ့ပြီ။အန်ဖီကွင်းမှာအနိုင်ရဖို့ခက်ခဲပေမယ့်သူရဲ့ကစားသမားတွေဟာအရာအလုံးကိုပေးခဲ့တယ်လို့ပြောခဲ့တာပါ။လီဗာပူးအသင်းဟာဂျာယက်မှာယူရိုပါလိ16ချောက်တဲ့အဆင့်ဒုတိယချောက်ပွဲစဉ်အဖြစ် ပသာဘရတ်အတင်းနဲ့ရှင်ပြန်ရမှာဖြစ်ပြီးပရမအကျော်တို့က၅ကိုတကူးနဲ့ကိုပြတ်အနံ့ရထားတာဖြစ်ပါတယ်